အကြမီကာလာတဲ့မိုးရသည်ရောက်လာတော့မှကြောင့်ဝင်းပြဝင်းလျှောယောဂါနဲ့ပတ်သက်ပြီးပြည်သူတွေအတွက်အသိပညာပေးဟောပြောပွဲကိုမေ30ကရန်ကုန်မြို့သားကျန်းမာရေးပြတိုင်မှာပြုလုပ်ခဲ့ပါတယ်။အခုမိုးဥကာလဝင်းပြဝင်းလျှောဘဲမှာစဖြစ်နေပြီလေ။ဝမ်းယောဂါတွေဟာရန်ကုန်ဘိုးတဲ့ရာသီတွေမှာအဖြစ်များပြီးလက်ရှိမန္တလေးမှာဖြစ်နေတာတွေ့ရသလိုဆေးရုံမှာကုသမှုခံယူသူတွေအတွက်ဆိုရင်စရာမရှိပေမဲ့ဆေးမီရိုနဲ့ကုသသူတွေအတွက်တော့ကြောက်စရာကောင်းတယ်လို့ဒေါက်တာလှမြသွေးအိန္ဒြာကပြောပါတယ်။ရင်မြောင်းတွေကြောင့်ဝမ်းယောဂါနဲ့သွေးလွန်တုပ်ကွေးတွေဖြစ်နိုင်တာကြောင့်ကာကွယ်ကြဖို့စီပင်ရောလူမှုမှာပါတာဝန်ရှိတယ်လို့ဆိုပါတယ်။ဝမ်းယောဂါကတော့အများကြီးရှိတာပေါ့။နောက်အဲရိုးရိုးဒိုင်ရီယာရိုးရိုးဝင်းပြက်ဝင်းလျှော့ရှိတယ်။နောက်ဝင်းကတ်ယောဂါရှိတယ်။နောက်တစ်ခါကျကာလာဝမ်းယောဂါရှိတယ်။မျိုးစုံရှိတာပေါ့။အဲ့တော့ဝင်းကတ်ကဟိုတမန်တဲ့ပို့သွားပြီးတော့တော့ဟော့တဲ့အန်နေဖြစ်တဲ့ဆိုရင်ဒါဝင်းပြက်ဝင်းလျှော့ပေါ့။ကာလာဝမ်းကတော့တည်တဲ့အတိုင်းပဲ water is too ပေါ့။ရေလိုမျိုးသွားတာပေါ့။နောက်တော့ dysentery လို့ခေါ်တဲ့ဝင်းကတ်ယောဂါကတော့သွေးဝင်းသွားတာပေါ့။နောက်ဝင်းယောဂါကတော့ဒါမျိုးတွေဖြစ်များတာ၃မျိုးရှိပါတယ်။အဲ့ဒီလို၄-၅ရောက်တက်ရင်ကိုဒါတော်တော်ကြောက်ဖို့ကောင်းတယ်။ဒါဆေးရုံကိုတက်တဲ့အုပ်စုပဲရှိသေးတယ်။အပြင်မှာကွက်ကိုကုတ်နေတဲ့အုပ်စုကဘယ်လောက်များနေလဲဆိုတာပို့ပြီးတော့ကြောက်ဖို့ကောင်းတယ်။နော်အဲ့တော့ဆေးရုံရောက်လာတဲ့ကလေးတို့ကပြဿနာမရှိဘူး။ဆေးရုံအပြင်ဘက်မှာကွက်သက်ကိုဆေးမီတို့နဲ့ကုတ်နေတဲ့လူတွေကပို့ဆိုးတယ်။အဲ့တော့ဒါလေးတွေကအကုန်လုံးအများကြောက်ဖို့ကောင်းတယ်။ဒါကြောင့်မလို့အန်ဒီရောဒီဒီလာပေါ့နော်။ဒီဟက်ဖိုရန်နဲ့တောင်းရွေးချယ်ထားတယ်။ဝမ်းယောဂါမှာယူယူဝမ်းယောဂါ၊ဝန်းကယောဂါနဲ့ကားလဝမ်းယောဂါဆိုပြီးသုံးမျိုးရှိသလိုဒီလိုယောဂါတွေမဖြစ်ဖို့အစာတန့်ရေတန့်အိမ်သာတန့်လက်တန့်ဆိုတဲ့တန့်လေးတန့်နဲ့နေရမယ်ဆိုတဲ့အကြောင်းကိုလည်းဟောပြောခဲ့ပါတယ်။ဝမ်းပြက်ဝမ်းလျှော့ယောဂါဟာကြောက်စရာကောင်းပြီးကတ်ယောဂါတစ်မျိုးဖြစ်တယ်လို့အသေးပြောက်လည်းဖြစ်စေနိုင်တယ်လို့ဦးထွန်းတင်ကပြောပါတယ်။နောက်ပတ်မှာလည်းသွေးလွန်တုပ်ကွေးယောဂါနဲ့ပတ်သက်ပြီးအသိပညာပေးဖို့ရှိနေပါတယ်။ဝမ်းပြက်ဝမ်းလျှော့ဆိုတာကတော့တကယ်တော့အဓိကကြောက်တာတော့ကျွန်တော်ကစိတ်ကြောက်စရာကောင်းတာဝမ်းယောဂါ။နောက်ဒါလည်းရောသိရတဲ့ကာဝမ်းယောဂါဆိုတာတော့ဖြစ်ရတဲ့အသေးလေးရှိတယ်။ဒါကြောင့်မလို့ဒါကဒီကြောက်ရဲ့ကြောက်ရဲ့နောက်ကပ်တွေဖြစ်တဲ့အကြောင်းဒါအရေးကြီးပါ